จ้าตัวปู่เลยคลีโอมันน่ะม้วนเลยเอออันนี้อ่ะเยชูไปอ่ะตัวอ่ะเยชูไปเลยอวิธิตกไปอันนี้อ่ะตะนะคาตุยไปตัวอ่ะเล้งไปอ่ะไอ้หลอกฉิดอ่ะตุ๊ก้าหลูเพียงเปียงนี่ฤยดับบုံဆိုလို့ရှိရင်ตุ๊ก้าโอฉีดาได้ญาณนะบาเว้หลุ่ลงญาณนะเนาะဒီมาမတူကြောင်းကြောက်တဲ့လွယ်အများတဲ့ညာပဲပဲလွယ်ဒါပေမဲ့တိုင်းရင်တော့ဒီလိုပဲတိုင်းကြတာလေဒီမှာဒါဆိုညာတဲ့ဘယ်တယ်မှမဟုတ်တာဘာလို့ဆိုအနီးနဲ့ဒီကြောင်းသားဘွားတွေကလေသူရဲတက်သားဘွားတွေကလေအနီးတို့တွေကသူတို့မိမအောင်အိမ်မှာပဲမင်္ဂလာဆောင်နေအိမ်မှာပဲနေတယ်ဘာပဲလှုပ်လှုပ်ညာတန်းနဲ့ပဲလှုပ်လှုပ်ဘယ်တန်းကင်တော့တစ်ခါမှမပြောလေးလေးမတိုင်အောင်ငါမီးလေးလိုက်ငါအောင်ဆွဲလေဘွားအောင်ဆွဲလို့ပြောတပည့်ပြောဆွဲအောင်လေလို့ပြောဆိုတော့ ਵੇਂ ရောအခုမှလည်းပေါ်လို့ပြီးပါအဲ့လိုပဲအပြင်းတားတယ်အိမ်မက်နေလည်းခဏတော့တခါမှမရဘူးတခါလည်းမီးလောက်တော့တော့မသိဘူး